Tanitalong Shui FM Facebook page ma the sin pay the down so mu amyazong amyota de tan shin su jifet jibare Congratulations, ကျွန်တော်မမျော်လင့်ဘူးခင်ဗျာကျွန်တော်ဒီတိုင်းတက်လာရန်နဲ့ရှင်းမဲ့ပွဲကျွန်တော်တနည်းမမတက်ဖြစ်ဘူးဒီမြင့်တော့ကျွန်တော်ရောက်အောင်တက်မယ်ဆိုပြီးတော့ကျွန်တော်ရောက်အောင်တက်လာတယ်အဲ့ရပြင်ကျွန်တော်ကအနောက်မှာကျွန်တော်ပျော်ပြေဝဲတစ်ပွဲလက်ခံတာကွန်မြူနစ်စတက်ပါတီပွဲလေးပါကျွန်တော်မိတ်ဆွေကွန်မြူနစ်ပွဲလက်ခံတာအဲ့ကျွန်တော်ဒီမှာခဏလောက်နိုင်ခွဲလောက်နေပြီကျွန်တော်အ
ကျော်တော့ဟိုမှာစောင့်နေပြိတက်ကိုကျွန်တော်ဘာလို့လဲတော့မလဲမသိဘူးအဲ့လည်းကျွန်တော် message ပို့ပြီးတော့ကျွန်တော်တကယ်ကြီး message ပို့ပြီးတော့ပွဲရှင်ကိုတောင်းပန်ပေးပါဘောနော်ဒီပွဲခေါ်ရငါလေတောင်းပန်ပါဆိုတော့အဲ့သူတို့ကလည်းဝမ်းမြောက်ဝမ်းသာပါပဲအဲ့နောက်တစ်ပွဲကျရင်ပြန်ဆိုပြီးပြောနော်အခုကစောင့်နေမယ်ပွဲကတော့ဒီပွဲကတော့ပြတ်သွားတာဘောနော်ဒါပေမဲ့ကျွန်တော်ဒီညကတော့ကျွန်တော်တို့အမှတ်တရပါပဲတစ်ဖက်ကိုလည်းကျွန်တော်အားနာပါတယ်ဒီကအစုပေးတဲ့လူကြီးမင်းများတဲ့စုရောက်အောင်အဲ voting ပေးတဲ့ပြိတက်တွေကိုလည်းကျေးဇူးများတင်ပါကျော်ထုံးစံတိုင်းပဲကျွန်တော်မာကြီးကြောင်းပါအဲဒါသူ့အကြောင်းပါနော်အခုလိုမျိုးပဲ interview တွေ why major ရဲ့အချိန်မှာဟိုဟာအဲ तू อ่ะအဲ့လိုအဲ तू อ่ะအဲ့ interview တမားလေးကို तू နောက်လိုက်တာပါเนาะအဲအဲ့လိုမျိုးအဲ तू မှာ you နေအောင်ချက်ရလူတယောက်ရှိရယ်ဆိုတာမျိုးပါเนาะအဲ तू နောက်လိုက်တယ်အဲအဲ့လိုဟာမျိုးနဲ့အဲနောက်လိုက်ပြီးအဲ့ interview လေးကိုကြည့်ပြီးရောပါเนาะအဲကျွန်တော်တချင်းရေးကြည့်သိဖြစ်သွားရယ်အဲနဲ့အဲဒီအခွေလဲလို့လဲလို့အကဲလက်ထက်ကြတဲ့အခါတော့ခုန you တစ်ခါနေအောင်ချက်ရသေးတယ်အဲ့တချင်းနေအဲ့ interview ကလာတာပါเนาะလက်ထက်ဖို့ကကြတော့ကျွန်တော်လိုပါသေးရယ်ခင်ဗျာတကယ်လို့အဲဒီကလက်ဖွဲ့ပစ္စည်းဖြစ်ကောင်းလဲဖြစ်သွားနိုင်တာပဲเนาะရှယ်ဖန်လက်ဖွဲ့ပြတာပါเนาะဟုတ်လားရှယ်ဖန်လက်ဖွဲ့ဒီထက်အများကြီးလက်ဖွဲ့ရမှာပေါ့ဒီအရရသူ့ပဲပြေးလိုက်ပါဗောဒီအရတော့ကျွန်တော်အိမ်မှာထောင်ထားပါဗောတည့်ရနော်တည့်ဖြစ်သွားတယ်နော်တည့်တယ်ဖြစ်သွားပြီဟုတ်လားတည့်ဖြစ်သွားပါတော့ဒီအရတော့ဒီဟိုအဖေဟိုအခွန်နေဗောနောက်သူကအရမ်းဝမ်းသာပါပြီဗောတည့်ရတာတည့်ရနေပါပြီဗောအရမ်းဝမ်းသာပါရဲ့တကယ်ဘာပြောမှာတော့မသိရှင်းနေတော့ရမယ်လို့ထင်လားဆိုတော့သူ့အတွက်ဆိုရင်တော့ तू ကအလုပ်တွေအများကြီးလုပ်ထားတယ်သူချင်းတွေလည်းအများကြီးရှိတော့ကိုကတော့ကြိတ်ပြီးတော့စိတ်ထဲမှာ तू ကအဲ့လိုမျိုးမျောထားတော့မျောမန်းထားတော့မရှိဘူးအဲစိတ်ထဲမှာကြိတ်ပြီးတော့ तू ရရင်ကောင်းပါပဲဆိုတော့မျိုးရှိတယ်အရင်ရင်တုံနေတာဟာအခုရပါတော့အရင်ပျော်တယ်ပြီးတော့သူကရေးတာနဲ့ချင်းနဲ့ရတာဘူးလေးဖြစ်သွားတယ်အဲ့မော်အကယ်၍လက်ထက်ကြတဲ့အခါတချင်းနဲ့ရတာဆိုတော့ဟိုအမှတ်တရဖြစ်သွားတာပေါ့ပြီးတော့အရင်လည်းပျော်တယ်အဲ့ဆိုတော့တဝက်ဆိုင်တယ်နော်ဒါကတော့ဆိုင်ရတယ်ရပါရဲ့ဘိုးကြီးကဘိုးကြီးလာလို့လားအကုန်လုံးကြီးကသူ့ကပုံပြီးစကားတက်တယ်နော်